မြန်မာပြည်မှာဒီမိုကရေစီလူ့အခွင့်အရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းခင်ဗျာကျွန်တော်မျိုးထိုက်တန်တိုင်းပါကျွန်တော်ဒီနေ့31ရက်3လ2021 live ပါပထမဦးဆုံးကျွန်တော်မြန်မာပြည်အနေထားနဲ့ပတ်သက်ပြီးတော့နိုင်ငံတကာမှာဒီနေ့ဆိုလို့ရှိရင်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အရေးပေါ်အစည်းအဝေးရှိပါတယ်ဆိုတော့ဒါကအရန်လဲထူးခြားပါတယ်နှစ်လအတွင်းမှာ3ချိန်မြောက်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အထူးအစည်းအဝေးပါမြန်မာပြည်နဲ့ပတ်သက်ပြီးတော့အထူး view ဆိုင်ပြီးတော့သူတို့လှုပ်ဆောင်နေတာတွေ့ရပါတယ်ဆိုတော့ဒီတစ်ချိန်မှာသေချာတာကတော့ပုံမထိရောက်တဲ့ပုံမကောင်းမွန်တဲ့ပုံမလက်တွေ့ကျတဲ့ကုလသမဂ္ဂရဲ့ကျွန်တော်တို့ဆုံးဖြတ်ချက်တွေကြလာနိုင်တယ်လို့ကျွန်တော်အနေနဲ့တော့မျှော်လင့်ပါတယ်မိတို့ပဲဆိုစီကျွန်တော်တို့မြန်မာပြည်သူတွေဟာကိုယ့်ကြမ္မာကိုဖန်တီးပြီးတော့ကိုယ့်တိုင်းပြည်ရဲ့အနာဂတ်အတွက်ကိုကိုယ်တိုင်လုပ်ကြရမှာဖြစ်ပါတယ်ဒီနေ့ဆိုရင် CN သတင်းတောက်လည်းရောက်နေတယ်ရောက်နေတဲ့အတွက်မြန်မာပြည်မှာပြည်သူတွေကကဘာကိုသတင်းစကားပြဖို့နီးမျိုးစုံနဲ့ကြိုးစားကြတယ်9နာရီကနေ9နာရီ15အထိတန်ဖုံးကြည့်တာတစ်ချိန်10နာရီမှာတစ်ချိန်တန်ဖုံးတွေတီးပြီးတော့ကျွန်တော်ကျမတို့အရောက်ချင်းစီတိုင်းဟာဒီစစ်အာဏာယူစစ်ခွေးသဘုံတွေကိုမထောက်ခံမှုစန့်ကျင်နေဆိုတာကိုပြသနေကြပါတယ်ဒါအပြင်ကျွန်တော်တို့အခုအချိန်ခါမှာဆိုလို့ရှိရင်ကျွန်တော်ကြည့်ကြည့်ပါပြည်သူပြည်သားတွေအကုန်လုံးမြန်မာပြည်မှာမကြုံဘူးတော့အောင်တကယ်ကိုစီလုံးညီညွတ်မှုတွေရနေပါတယ်ပြည်မကပြည်သူတွေကကူပါကဲပါဆိုတဲ့အခါကျတော့လက်သေးစိတ်တော့လက်ထိတ်နာကျွန်တော်တို့ရဲ့ကရင်တိုင်းသားတွေကချင်တိုင်းသားတွေချက်ချင်းစီရေးရမရောက်နိုင်စစ်ခွေးတွေကိုတုံ့ပြန်တယ်မရောက်နိုင်စစ်ခွေးတွေလုံးဝကိုအထိနာတယ်ဘာကြောင့်လဲဆိုတော့လက်နဲ့ချင်းတူရင်ဒီစစ်ခွေးတွေဒီလုံးဝကိုရည်ချင်းမရှိဘူးစိတ်ဓာတ်ကလည်းအောက်တန်းကြတယ်ကျွန်တော်တို့ KNU တွေ KIA တွေတကယ်ကိုတက်ရီခိုက်ရီပြေဝပြီးတော့စိတ်ဓာတ်ကလည်းရှိတဲ့အခါကျတော့သူတွေကမနိုင်တော့ပါလို့လေကျွန်တော်တို့ကရင်တိုင်းသားတွေနေတဲ့ရွာတွေပေါ်မှာဘုံကျဲချဒါသည်ဂျီနိုဆိုက်ပါဒါကလူမျိုးတုံးတပ်ဖြတ်မှုပါဒါဟာ crimes against humanity ပါမင်းအောင်လိုင်းစစ်အုပ်စုသည်သူတို့ရဲ့လေဘေးကိုကြိုးကွင်းကိုတရစ်ပြီးတရစ်ထပ်မှန်ပြီးတော့စွန့်နေတာဖြစ်ပါတယ်ဆိုတော့အခုဆိုလို့ရှိရင်ကျွန်တော်တို့ကရင်ပြည်သူပြည်သားတွေဟိုဘက်ကိုထိုင်းဘက်ကိုထွက်ပြေးရတယ်တောရွာတွေထဲမှာပိုးအောင်နေရတယ်ထိုင်းဆိုရကအစကသူတို့ကလက်မခံဘူးဆိုပြီးတော့လုပ်တော့လဲနိုင်ငံတကာကနေပြီးတော့ pressure တွေပြလာတဲ့အခါမှာကျမတို့လက်ခံပါမယ်ဆိုပြီးပြန်ဖြစ်လာတယ်ဒါကဘာကိုပြတယ်လဲဆိုလို့ရှိရင်နိုင်ငံတကာရဲ့ဖိအားဟာတကယ်ကိုထိရောက်တယ်ဆိုတာကိုကျွန်တော်တို့ပြပါတယ်ဆိုတော့အခုဆိုလို့ရှိရင်ကျွန်တော်တို့ပြည်တွင်းမှာရှိတဲ့ CRPH ကလည်းအားကောင်းမောင်းတန်နဲ့ဥဆောင်မှုတွေပေးနေပါတယ်ဒါပေမဲ့ကျွန်တော်တို့ခေါင်းဆောင်တွေအနေနဲ့လည်းသူတို့မှလောကကန်ရတယ်အကန့်အသတ်တွေရှိတော်လဲပြည်သူတွေတိုင်းသားလက်နက်ကန်အဖွဲ့တွေနဲ့ချိတ်ဆက်ဖို့လို့အတွက် CRPH နေနဲ့လည်းကျွန်တော်တို့သတင်းမီဒီယာတွေနဲ့ပုံမူပြီးတော့ချိတ်ဆက်ပြီးတော့သတင်းစကားတွေကိုပြည်သူတွေကိုများများလေးချပေးဖို့လိုလိမ့်မယ်လို့ကျွန်တော်အနေနဲ့တော့တင်ပြလိုပါတယ်ပြည်သူတွေကနေ့စဉ်နဲ့အမျှ CRPH ဘာလုပ်နေသလဲ Federal Army ကြီးဘာလုပ်နေလဲဘလို့လဲဆိုတော့သူတို့ရဲ့ခွန်အားတွေပါဒီလိုခွန်အားတွေရရှိဖို့လို့အတွက်နိုင်ငံခေါင်းဆောင်များအနေနဲ့လည်းပုံမူပြီးတော့လူလူနဲ့ဆက်သွယ်ပြီးတော့ recorded video ဖြစ်စေradio အသံလိုင်းကနေတစ်ဆင့်ဖြစ်စေကျွန်တော်တို့ပုံမူပြီးတော့ပို့ဆောင်ပေးကြပါလို့ကျွန်တော်အနေနဲ့တော့တင်ပြလိုပါတယ်ဒါအပြင်ကျွန်တော်တို့မြန်မာပြည်အနှံ့ပြားမှာလမ်းတွေပေါ်မှာတပိတ်စစ်ကြောင်းတွေကျွန်တော်တို့ရက်မတော်ပါဘူးကျွန်တော်တို့ရန်ကုန်မှာဖြစ်တယ်နော်နေရာအနှံ့မန္တလေးအကုန်လုံးမှာပြည်သူတွေကလမ်းတွေပေါ်မှာဆက်ပြီးထွက်တယ်ဒါတွေကလည်းအရင်မဲ့အရေးကြီးပါတယ်လမ်းတွေပေါ်မှာဆန္ဒပြပွဲတွေမရှိအောင်စစ်ခွေးတွေဘာလို့လုပ်နေလဲသူတို့ကြောက်လို့ပါလမ်းတွေပေါ်မှာလုပ်နေတဲ့ဆန္ဒပြပွဲတွေတပိတ်တွေဟာသူတို့ရဲ့လေဘေးကိုညှစ်နေလို့ပါသူတို့ကြောက်လို့အသေးအံတပ်ပြနေတာဖြစ်ပါတယ်
ဒါကြောင့်မလို့လမ်းပေါ်မှာတတ်တိရှိသူရဲကောင်းပြည်သားစွာစန္ဒထုတ်ပေါ်နေကြတဲ့တပိတ်မောက်နေကြတဲ့ပြည်သူပြည်သားအပေါင်းကိုလည်းလေးစားစွာဖြင့်ဥညွတ်ပါလေသူသေးကိုရှင်ကျွန်တော်တို့တိုက်ကြမှာပါကိုဘက်ကတော့လုံးဝအနာမခံပါနဲ့ဒါနဲ့ပတ်သက်ပြီးတော့မုံရွာရဲ့ဥဆောင်မှုလှုပ်ဆောင်မှုစုစည်းကောင်းဆောင်မှုနဲ့စီးလုံးအားကောင်းမှုပါစံထားလောက်ပါလေကျွန်တော်တို့မြန်မာပြည်ကအနေနဲ့ရရကကျွန်တော်တို့ရဲ့ရဲဘော်ရဲဘက်တွေတော်လိုင်းရေးသမားတွေပုံမူပြီးတော့လှုပ်ဆောင်မှုတင်ယူစရာလိလာစရာတွေရှိတဲ့အတွက်မုံရွာတပိတ်ကောင်းဆောင်တွေအနေနဲ့လည်းမိကုံးပြောတဲ့အခါဖြစ်စေတနည်းနည်းနဲ့ဖြစ်စေကျွန်တော်တို့မုံရွာတပိတ်ရဲ့နော်စီမံကောင်းမှုဘလို့လှုပ်ဆောင်လဲဆိုတာလေးတွေကိုရန်သူတွေမသိစေဘဲနဲ့ကျွန်တော်ဆိုလို့ကျွန်တော်ကသိလို့ရတဲ့အပိုင်းလေးပဲပြည်သူတွေကိုဝေမျှပေးပါနော်ကျွန်တော်တို့အကြမ်းဖျက်အဖြစ်တော့ကျွန်တော်တို့နားလည်ပါတယ်တပိတ်စစ်ကြောင်းထွက်တယ်တပိတ်စစ်ကြောင်းမထွက်ခင်လမ်းကြောင်းသိမှာလုံခြုံရေးယူထားတာတွေရှိတယ်နော်ထောက်လှမ်းရေးတွေရှိတယ်လက်နက်အပြည့်စုံရှိတယ်ဒါကကျွန်တော်တို့အကြမ်းဖျက်အဖြစ်နားလည်ထားတာပါဒီထက်ပိုပြီးတော့ကျွန်တော်တို့မြန်မာပြည်တနင်္လာရီမှာကိုယ့်ရဲ့အရက်ဒေသနဲ့လိုက်ပြီးတော့ပြည်သူတွေအနေနဲ့ကျွန်တော်တို့လှုပ်ဆောင်လို့ရအောင်ဆက်လက်ပြီးတော့မုံရွာအနေနဲ့လည်းကျွန်တော်တို့ share လို့ရတာလေး share ပေးပါအဲ့ဒါလေးကိုကျွန်တော်အနေနဲ့တင်ပြလိုပါတယ်တချို့ပြည်သူတွေကကျွန်တော်ကိုပြောလာပါတယ်ပြည်သူတွေထပ်မသိအောင်ဘာလုပ်ရမလဲပြည်သူတွေထပ်မသိအောင်ဆိုလို့ရှိရင်တော့မင်းအောင်လိုက်အာနာယူစစ်တဲ့ဘုံအုပ်စုကိုဖြုတ်ချမှာဖြစ်ပါတယ်ဒီကောင်လေးရှိနေသူတွေကျွန်တော်တို့ပြည်သူတွေကထပ်သိမှာဖြစ်ပါတယ်ကျွန်တော်တို့ပြည်သူတွေနေနေတာအိမ်ထဲမှာနေနေလမ်းပေါ်မှာနေနေကိုဖာကူနေနေသိနေတာဒီမင်းအောင်လိုက်ကြောင့်ဖြစ်ပါတယ်စစ်ခွေးရဲခွေးတွေတတ်လို့ဖြစ်ပါတယ်ဒီကောင်လေးရှိနေသူတွေကျွန်တော်တို့ရဲ့ပြည်သူတွေရဲ့ဘဝကဘယ်တော့မှလုံခြုံမှာမဟုတ်ပါဘူးဒါကြောင့်မလို့ပြည်သူတွေထပ်ပြီးတော့အသက်ဆုံးရှုံးမှုတွေမဖြစ်ရအောင်ဆိုရင်မင်းအောင်လိုက်စစ်အုပ်စုကိုရတဲ့နီးပေါင်းစုံနဲ့ကျွန်တော်တို့တော်လန်ဖြုတ်ချပြရမှာဖြစ်ပါတယ်တခါကျွန်တော်တို့ Federal Army ဖွဲ့လို့ရှိရင်ပြည်တွင်းကပြည်သူတွေဘယ်လိုပါဝင်လို့ရမလဲပြည်ပရောက်ပြီးမြန်မာတွေအထူးသဖြင့်ထိုင်းမလေးရှားရောက်ပြည်သူတွေဘယ်လိုပါဝင်လို့ရမလဲနော်ဒါတွေကိုပြည်သူတွေကနေပြီးတော့မေးလာတဲ့မိကုန်းတွေရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့လေ CRPH အနေနဲ့ကျွန်တော်ထင်တယ်သူတို့တွေစဉ်းစားနေမှာပါလှုပ်ဆောင်နေမှာပါ CRPH ကိုလည်းကျွန်တော်ဒီနေရာကနေတင်ပြပါတယ်ပြည်သူတွေကမေးလာကြပါတယ်ဒါအပြင်ကျွန်တော်တို့အခုလောလောဆယ်ဆိုလို့ရှိရင်ဒီ CRPH ကိုပတ်စံလှူတယ်လှူဖို့ကိစ္စဆိုလို့ရှိရင်နိုင်ငံခြားပြည်သူတွေလှူဖို့ကပိုအဆင်ပြေတယ်ပြည်တွင်းကပြည်သူတွေလှူဖို့ကိုသူတို့အခက်အခဲတွေရှိနေတယ်စိန်ခေါ်မှုတွေရှိနေတယ်ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုလှူလို့ရမလဲတခါထိုင်းကပြည်သူတွေကမေးလာတယ်ထိုင်းကပြည်သူတွေ CRPH ကိုဘယ်လိုပတ်စံလှူလို့ရမလဲဒီလိုနီလန်းလေးတွေကိုလည်းကျွန်တော်တို့ခေါင်းဆောင်တွေ mandate legitimacy ရထားတဲ့ခေါင်းဆောင်တွေနေနဲ့အတက်နိုင်ဆုံးပြန်လည်ပြီးပြည်သူကိုအချိန်နဲ့တပြေးညီပြန်ပြီးသတင်းစကားပေးပါလို့ကျွန်တော်ဒီနေရာနေပြီးတော့တင်ပြလိုပါတယ်ကျွန်တော်အနေနဲ့ဆိုရင်တော့ကိုယ့်အချင်းချင်းယုံကြည်ပြည်သူတွေပြည်တွင်းမှာစုထားပါစုထားပြီးတော့ပတ်စံကိုလည်းစုထားပါပြီးလို့ရှိရင်ကိုအစင်ပြေတဲ့နီလန်းနဲ့ကိုယ့်ရဲ့နီလန်းနဲ့ယုံကြည်စိတ်ချတဲ့လူချင်းချင်းလှူလို့ရအောင်လို့ဆောင်ရွက်ပါလို့လောလောဆယ်တော့ကျွန်တော်အနေနဲ့တင်ပြလိုပါတယ်တခါအခုလောလောဆယ်မြန်မာပြည်မှာပြည်သူအပေါင်းကစစ်အာဏာယူစစ်တပုံတွေအောက်မှာမနေဘူးလုံးဝကိုမနေဘူးကျွန်တော်တို့တော်လန်ကြတယ်အာခံကြတယ်အရန်ပုံကြီးဖို့ကောင်းတယ်အရန်လေးစားဖို့ကောင်းတယ်တိုးတော့တချို့ဆုံးပြူတွေရှိတယ်ဘလို့လူတွေလည်းအခုလောဆယ်စစ်ခွေးတွေကဖွင့်နေစွန့်ရည်မြစ်တင်တဲ့ဆိုတာကိုတချို့ဆရာဆရာမတွေတွားတက်တယ်အဲ့လိုတွားတက်တဲ့ဆရာဆရာမဆိုတာသူတို့ကဆရာဆရာမမဟုတ်တော့ပါဘူးသူတို့တွေကခေါင်းမှာပြန်စမ်းကြည့်ရင်ဂျိုပေါက်နေမယ်လူငနွားတွေဖြစ်နေပါပြီ။ဘာကြောင့်လဲပြည်သူဆိုတာအကြောက်တရားနဲ့အုပ်ချုပ်လို့မရပါဘူး။တရိတ်ဆန်ကြီးပဲအကြောက်တရားနဲ့အုပ်ချုပ်လို့ရပါတယ်။ဆိုတော့နွားကိုချိန်ထုတ်လို့ရှိရင်အလုပ်လုပ်ပါတယ်။ငမဲလုံးကပြောပါတယ်။နွားကအလုပ်မလုပ်ချင်ပဲပေကက်ကက်လုပ်နေလို့ရှိရင်ချိန်ထုတ်ပြီးခိုင်းရမှာပဲလို့ပြောပါတယ်။ဆိုတော့အခု CDM မပါဘဲနဲ့စစ်ခွေးတွေဖွင့်နေစွမ်းရည်မြင့်တင်တန်းကိုတွားတက်နေတဲ့လူငနွားတွေကိုခေါင်းကူမှာဂျိုပေါက်နေသလားကိုကူနွားဖြစ်နေတာသိရလားကျွန်တော်အနေနဲ့မိကုံထုတ်လိုက်ပါတယ်ဒါအပြင်ငကိုတွေကအရေးချင်းမရှိလို့စွမ်းရည်မြင့်တင်တန်းဆိုတာကိုတွားတက်နေရဖြစ်တယ်သူတို့တွေအတွက်ဒီမိုကရေစီဆွေးရတက်လာတဲ့အချိန်မှာ
Loma, Neamushibu, Toro, the Lunganwani, Niame, so I was not in Yan, the Resga. Davie Piduriga, Love, the Mabima, no Pidusip Chamala, Pidusim, Blue Chamale, Pidusip, Blue Chamales would be all. So in Chanjari, Bubanari, Dictionary, Shila. The Hago General Pramazo, Yologena, the Mabima Pidusip Shiligaga, Lula Yabi. Neza Didari, General Dina Didarima, Piduses or the that you, Yanechi, Kazania. General Bima Machine Biduri. Abuma General in the Habago, Piduses or the Hakabu Mashiba Dire. General Kazania Mua, Neza Dina Didarima, Shire, Kayankache, Jakai, Shan, Palau, Dina Yugumon Mari, Kanzagia and Nashi was saying. Myaji, Turula Mashibabu. Though they that the challenges they have, Damoshi address, General Yipama, they got a Tiago, P. Mabama, P. Down Dandy Dama, they got a Tiago, a young Chessie, General Pidure, at 30, Damoshi Bare. Dajamlu, Pidresse Pilla Luce Nagagaga, Wingula, Blue less of the General Mibare, General in the Rezaga Baduraga. Dabu General Nagagaga Suraga, Nagaga Udri, Lisa Lanabare. A Yapa Pimadi, Pimma Tama Hopabu. The car Federal Army, or Bala Biro, General Sishay Nila, Kajaw Shay. General Naima Pibari. Dadamlu, Abdu Bine, a child Nidri, Ladri, Bo Yala, who are General Bidu, a young Cheziga, Ni Jai, a chain nine, Ni Bowson and Sala Josa Jama Pibari. The car Gulu this way, to the moon, who by Jagama. No, Lua Durubaga Pele to the Rezaga Java, eh? Danapa the Viro solution, eh? Gondo Iri Yadwali, may outline also Yapchu Silis or not the Java. General Dola Etakuma, be sit up Choy Yaniataku, and Yema to any book, through lower and knit to a whim Yabua along Yejiba. Anyama General Gondo Iri, Puma and Dai Piama Chipuga along Yejiba, eh? I don't ever got the Haribu who baga Pele Sura. General Alni Mubabe, which are not in the Tejava. The Gabu General Biduri, no? Punjere, no Kenyan bad market Shimbama, Dari the May outline. Kabago do that the Bian, General the Nagaraga Jumpa also Chibare. General the, no Sequiri, the Yemuri, Nagaraga Jumpa the Mari Chibare. Tadamlu, General Robu, Nyamia Jogo Sapa, Robu, Tuku, Jogo Sassoni, Chibare. The car Tino in Yeru, a saga, Lamakandulu, Balu, look there. Tondole, Nagaraga, P. Abu, Jisare, Kama, Chacheme, Ludaja Sanare, a queen yidi, Tautabi, Guni Jame, so you lead them to Janga. Daga Abu Jada Lesulushe, Nagaraga, P. Asuraga, the Hego Tia Suragu, Janoni, a Piduri good Jam. General, Agulose. Kugan Jame, Jensenja loss of Yoja Kama. Tap Bido, Janoni and Jam Lushe. Mo you are yet, Lobun Gamu, General Santabio, Lila Biro, General Lila Machibare, a Gonzo Gawebo Simanico, General Lujam, Chibare. The car Democracy ne, Luque, Federal Queen, Nue Utola Iri, Yemia Auyemo solution, General Bidri. And nearer and Shanghai. And nearer Lomiama Chadu, Yamia Lujabu, Generally, Johnny Lumiabu, Due Lumiabu, Saint Jamiabu. General, Senator Sizimulu Bare, Jote Sizimulu Bare, Lowas or Sizimulu Bare. Dariga, Lome, Yeji, Charity, Separe. A Yejizo now the Chagaro. General, Myopia Pioja, Puhabu, Doma, Sedra. Sequoia Quiribu, and Metri tree people were. So, me do me waga look like the Madi, ye get the look like the Madi, ye be a chinga look like the Madi. Sequoia, ye query. Temalo Yawadi Sura, Dika. General Chijanema, Liwabuga Lome Yejiba. Dilo look like they had to get a video double miss when online at the money. The days ago, I'll buy you a pituri, say Japan, Chippy Chipper.
တခါအခုဆိုလို့ရှိရင် CN သတင်းတောက်ကိုသူတို့ပေးဝင်တယ်ပြည်သူတွေကမေးပါတယ်ဘာကြောင့် CN သတင်းတောက်ကိုတော့ပေးဝင်ပြီးကိုရီးယားအမတ်တွေတော့ပေးမဝင်လဲဘာကြောင့် CNN သတင်းတောက်ကိုပေးဝင်လဲဆိုတော့အမေရိကန်ကိုကြောက်လို့ပါအနောက်နိုင်ငံတွေကိုကြောက်လို့ပါဒါရှင်းပါတယ်မင်းအောင်လိုက်အရန်ကြောက်ပါတယ်ချိချအောင်ကြောက်ပါတယ်ဒူးတုံအောင်ကြောက်ပါတယ်ဂူထဲမှာအောင်းနေတော့အောင်ကြောက်ပါတယ်အဲ့တော့သူကမျက်နှာလူမျက်နှာရလောက်ဖို့လို့အတွက်တခါသူတို့ကိုသူတို့လည်းထင်သလုံးနဲ့ပေါ့ကျွန်တော်တို့တောင်တကုန်းမှာ RPG နဲ့ပြစ်လက်ပစ်ဘုံတွေနဲ့ပြစ်စက်တနတွေနဲ့ဆွဲတခါမြန်မာပြည်မြို့အနှံ့တွေမှာတပိတ်စကမ်းတွေကိုတကယ်ကိုစစ်မြေပြင်တစ်ခုကဲ့သို့တပ်ဖြတ်ပြီးတဲ့အခါမှာသူတို့ကိုသူတို့ဟုတ်လားထင်ပြီးတော့ CN ကိုခေါ်ပြီးပြတာပါသို့တော်လည်းပြည်သူတွေကသွေးမအေးတော့ပါဘူးရက်တက်မသွားပါဘူးပြည်သူတွေအခုအချိန်ရအခုချက်ချင်းထွက်ပြီးတော့ဆန္ဒပြကြတယ်လမ်းပေါ်မှာထွက်ပြီးလက်သုံးချောင်းထောင်ကြတယ်ဟောနေတီးကြတယ်တာမုံတွေတီးကြတယ်နေ့စဉ်အခုအချိန်ကြီးကိုပြည်သူတွေကလမ်းမတွေပေါ်မှာဆန္ဒထွက်ပြနေတော့မှဖြစ်ပါတယ်တခါကိုရီးယားအမတ်တွေကိုဘာကြောင့်ပေးမဝင်တယ်လဲဆိုတော့ရှင်းပါတယ်ကိုရီးယားအမတ်တွေကဒီမိုကရေစီကိုထောက်ခံလို့ပါဒီမိုကရေစီကိုထောက်ခံတဲ့အတွက်မင်းအောင်လိုက်စစ်ခွေးအုပ်စုကပေးမဝင်တာပါအဲ့တော့ဘာကိုပြတယ်လဲဆိုတော့မင်းအောင်လိုက်ဒီမိုကရေစီကိုမုန်းနေဆိုတာကိုတတ်သိထပ်ပြပါတယ်တခါကျွန်တော်တို့အခုပြည်သူတွေအများစုပေါ့နော်အများကြီးပဲအားလုံးဒီဘက်က CDM မှာပြည်သူဝန်ထမ်းတွေပုံမပါဝင်လာတယ်ဒီအတွက်ပြည်သူဝန်ထမ်းတွေကိုထောက်ပံ့ဖို့လို့အတွက် CRPH ကလုပ်ထားတဲ့ CDM support တွေရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့ CDM support တွေနဲ့ပတ်သက်ပြီးတော့ CDM ထပ်ဝင်လာတဲ့ပြည်သူတွေဒါမှမဟုတ်အခက်အခဲဖြစ်နေတဲ့ပြည်သူတွေဆက်သွယ်ပါအခုညီတောင်းပါသူတို့တွေအတက်နိုင်ဆုံးအကောင်းဆုံးကူညီကြပါလိမ့်မယ်ဆိုတာကိုကျွန်တော်အနေနဲ့ထပ်ပြီးတော့သတင်းစကားပါလို့ပါတယ်တခါအခုဆိုလို့ရှိရင်ကျွန်တော်တို့ကြည့်ပါကျွန်တော်တို့ຫນွေဦးတော်လိုင်းဖေဖော်ဝါရီလ1ရက်နေ့ကစလိုက်တာအခုဆိုလို့ရှိရင် March လ31ရက်နေ့ကျွန်တော်တို့စစ်ခွေးတွေအခုချိန်ကြီးသူတို့ခြေချလို့မရသေးဘူးတမ်းပြီးကိုအုပ်ချုပ်လို့မရသေးဘူးဆိုတော့သူတို့ညီးပေါင်းစုံနဲ့တက်ပြတယ်ကြမ်းပြတယ်ရမ်းပြတယ်မယူရဲလုပ်ပြတယ်ပြည်သူတွေသူတို့ကိုလုံးဝပြီးမဆက်ဘူးကျွန်တော်စောစောကတင်ပြခဲ့သလိုပဲပြည်သူတွေဒီသူတို့ကြမ်းပြရမ်းပြတာတွေကိုမကြောက်ခနဲ့ကြောက်ချင်းရဲ့တစ်ဖက်ကိုရောက်နေပြီဖြစ်တဲ့အတွက်ကြောက်ချင်းရဲ့ဟိုဘက်မှာမကြောက်ချင်းရှိပါတယ်ပြည်သူတွေကသူတို့ကိုလုံးဝမကြောက်တဲ့အတွက်စစ်ခွေးရဲခွေးတွေကိုငပေါ်ကြီးတွေဖြစ်တတ်မှတ်ပြီးတော့ပြည်သူတွေကပုံမှုပြီးတော့တော်လှန်နေကြဖြစ်ပါတယ်ဒါကြောင့်မလို့မြန်မာပြည်သူတွေနဲ့ရှေ့လျှောက်ပြီးတော့ကျွန်တော်တို့ CDM ကိုပုံမှုပြီးတော့ဆက်လုပ်ကြပါနော်စစ်ခွေးတွေကိုဘန္နာရေးအရဘလို့မှမရအောင်နိုင်ငံတကာမှာပြည်တွင်းမှာသူတို့ရဲ့စီးပွားရေးလုပ်ငန်းတွေကိုသပိတ်မှောက်မှာဖြစ်ပါတယ်မိုင်းတဲလိုဟာမျိုးတွေလုံးဝသပိတ်မှောက်ပြရမှာဖြစ်ပါတယ်စစ်ခွေးတွေရဲခွေးတွေသူတို့စစ်အုပ်စုပိုင်းနဲ့ဘလို့စီးပွားရေးလုပ်ငန်းမျိုးမဆိုကျွန်တော်တို့ဆက်ပြီးသပိတ်မှောက်မှာဖြစ်ပါတယ်ဒါ့အပြင်လူမှုအပြစ်ဒဏ်ပေးခြင်းတွေဒါတွေကအရန်ထိရောက်ပါတယ်ဒီကောင်တွေဒီအခုလူအလင်းမှာလုံးဝကိုအဆက်ရပြီးတော့မျက်နှာမဖော်ရအောင်ဖြစ်နေပါပြီဒါတွေကိုကျွန်တော်တို့ကထိထိရရောက်နဲ့လုံးဝအဆက်ဆံပြီးလုပ်တာစစ်ခွေးရဲခွေးကိုဈေးမရောက်တာသူတို့ရှိရမဝဲတာသူတို့ရဲ့သားသမီးသူတို့မိသားစုတွေအကုန်လုံးကိုကျွန်တော်တို့လူမှုရေးအဖြစ်တဲ့လူမျိုးရေးတရားမျှတမှုပြန်ပြီးတော့လှုပ်ဆောင်ယူတဲ့အခါလေးဆက်လက်ပြီးတော့လှုပ်ဆောင်နေဖို့အရေးကြီးပါတယ်တခါပြည်သူတွေကပြောလာပါတယ် Federal Army ကြီးကိုဝင်ချင်တယ်ကျွန်တော်တို့တော့ဘယ်လိုလုပ်ပါမလဲနော်ဆိုတော့ဒီနေရာမှာကျွန်တော်ထပ်ပြီးတော့သတင်းစကားပေးချင်တာကမြို့ပြပျောက်ကြားဆိုတာကအရက်သားတွေပါပဲမြို့ပြပျောက်ကြားဆိုတာအရက်သားပါ BNN မှာကြည့်ပါ Philippines မှာကြည့်ပါသူတို့တွေပျောက်ကြားလို့သွားတယ်ဆိုတာအရက်သားတွေပါပဲကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုရှိတဲ့အင်အားနဲ့စပြီးတော့လောက်ကင်နေတာဖြစ်ပါတယ်ကိုမှရှိတဲ့အင်အားအနည်းဆုံးနဲ့ရန်သူရဲ့ပြစ်မှတ်အများဆုံးကိုဖြိုခွင်းခြင်းဟာမြို့ပြပျောက်ကြားပါပဲဒါဒီကျွန်တော်တို့ Federal Army ကြီးအတွက်ကိုကြိုတင်ပြင်ဆင်နေခြင်းပဲဖြစ်ပါတယ်တခါဒီနေရာမှာအရေးကြီးဆုံးကကျွန်တော်တို့ကအမဲ့ချွေနိုင်ဖို့အရေးကြီးပါတယ်ကိုဘလို့လုတ်လိုက်တယ်လေဘယ်သူကလုတ်လိုက်တယ်လဲဆိုတော့လူသိဖို့မလိုပါဘူးเนาะဓာတ်ပုံတွေဗီဒီယိုတွေတင်ဖို့မလိုပါဘူးအဲ့ဒီနေရာမှာအမဲ့ချွေတယ်ဆိုတဲ့နေရာမှာစစ်ခွေးရဲခွေးတွေအပြင်ကိုသူတို့ရဲ့ယုံတွေเนาะတရားယုံတွေဥပဒေယုံတွေအုပ်ချုပ်မှုယုံတွေရက်ကွက်ယုံတွေတခါသူတို့ရဲ့ရွေးကောက်ပွဲကော်မရှင်ယုံတွေဒါတွေကအစကျွန်တော်တို့ပါပါတယ်ဒါတွေကိုကျွန်တော်တို့ကထိထိရောက်အပြစ်ပေးအရေးယူပြရမှာဖြစ်ပါတယ်ဆိုတော့တခါအခုဆိုလို့ရှိရင်ပြည်သူတွေနေနေညညစိုးရိမ်ကြောက်ကြပြီးတော့နေနေကြတယ်
စစ်ခွေးတွေကရဲရဲဆက်ဆက်တပ်ဖြတ်အောင်နေမကောက်ဘူးလူရမှုတွေပါလုံလာတယ်ကျွန်တော်ထပ်ပြီးတော့တင်ပြပါမယ်ဒါတွေမဖြစ်အောင်ဆိုလို့ရှိရင်ဒီကောင်တွေမရှိမှရမှာပါဒါတွေမဖြစ်အောင်ဒီကောင်တွေမရှိမှရမှာပါဒါတွေမရှိအောင်ဆိုလို့ရှိရင်ကျွန်တော်တို့ကိုယ့်ကိုယ်ကယ်တင်ကြဖို့ကတော့အကောင်းဆုံးနည်းနဲ့အကုန်လုံးပူးပေါင်းဆောင်ရွက်ကြဖို့လိုပါတယ်လူအားငွေအားစိတ်ဓာတ်အားနီလန်ပေါင်းစုံနဲ့တော့ကျွန်တော်တို့ပါဝင်ဖို့လိုပါတယ် CDM အတွက်ကိုတခါ CRPH အတွက်ကို Federal Army အတွက်ကိုပတ်စံနေပို့ပြီးတော့များများလေးလှူဖို့လိုပါတယ်ဆိုတော့အခုကြည့်လိုက်ပါဒီကောင်လေးရန်ကုန်မှာဖြစ်ဖြစ်မန္တလေးမှာဖြစ်ဖြစ်သူတို့ကလူအင်အားနည်းနည်းလေးပါတိုးတော်လည်းသူတို့တနက်ရှိပါတယ်ဒါကြောင့်မလို့သူတို့ကလူဘာဝနေဖြစ်ပါတယ်ကျွန်တော်ယုံကြည်ပါတယ်ပြည်သူတွေကသူတို့ကိုနိုင်ယူတဲ့နီလန်းတွေတိုက်ခိုက်တဲ့နီလန်းတွေပေါ်လာမှာပါဆက်လက်ပြီးလှုပ်ဆောင်သွားလိမ့်မယ်ဆိုတာကျွန်တော်အနေနဲ့ကျွန်တော်ယုံကြည်တယ်အရေးကြီးဆုံးကတော့သူတွေကိုရှင်တိုက်ရမယ်တိုက်ပွဲဖြစ်ပါတယ်တခါကျွန်တော်တို့အခုဖြစ်နေတဲ့ຫນွေဥတော်လိုင်းနဲ့လစ်ပြားမှာဖြစ်ခဲ့တဲ့ຫນွေဥတော်လိုင်းနော်ယူကရိန်းမှာလုပ်ခဲ့တဲ့လူထုတော်လိုင်းတွေဖိလစ်ပိုင်မှာရှိတဲ့လူထုတော်လိုင်းတွေကိုကြည့်လို့ရှိရင်ဖိလစ်ပိုင်မှာဆိုလို့ရှိရင်သူတို့မြို့တစ်မြို့လုံးကိုသူတို့သိမ်းပလိုက်တယ်မြို့ရင်ပြင်တွေပေါ်မှာလူတွေကနေနေကြကြစူတောင်းပွဲတွေလုပ်တယ်အဲ့နေရာမှာပဲအိတ်တယ်အဲ့နေရာမှာပဲစားတယ်ယူကရိန်းဆိုလို့ရှိရင်လည်းအဲ့လိုပါပဲနော်လူသူလက်နက်တွေနဲ့အဲ့ဒီမြို့ကိုလုံးဝ barricade ချသူတို့ကအခိုင်အမာယူထားပြီးတော့သူတို့ကိုလာနေနေတဲ့ကောင်တွေကိုအပြတ်အသက်ပြန်စော်တယ်နော်လစ်ပြားတို့ဘာလို့လဲကြည့်လို့ရှိရင်အဲ့လိုလုပ်ခဲ့တဲ့ဟာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒါကတော့ကျွန်တော်တို့ဒီနိုင်ငံတကာရဲ့အတွေ့အကြုံကိုကျွန်တော်ပြန်လည်တင်ပြခြင်းဖြစ်ပါတယ်အရေးကြီးစားဆုံးကတော့ကျွန်တော်တို့အနေနဲ့ဒလန်ကိုလုံးဝကိုပြက်ပြက်သားသားနဲ့ရှင်းပြဖို့လိုပါတယ်ဒလန်တွေကကျွန်တော်တို့ရဲ့ဒေါ်လာရေးအတွက်စူးညောက်ပြုတ်ဖြစ်ပါတယ်ရှင်းသွားမဲ့ခီးတွေကိုကျွန်တော်တို့ပျက်စီးအောင်အနောက်ရှက်ဖြစ်အောင်လှုပ်ဆောင်နေတာဒလန်ဖြစ်ပါတယ်ဒါကြောင့်ဒလန်တွေကိုကျွန်တော်တို့အရင်ရှင်းသလိုတစ်ဖက်ကနေပြီးတော့ကျွန်တော်တို့ပြည်သူကိုသစ္စာခံတဲ့ညီသူကိုမဆိုကျွန်တော်တို့ကြိုးစိုးမှာဖြစ်ပါတယ်စစ်မှုထောင်ဖြစ်စေနော်ရဲဘက်ကဖြစ်စေတပ်ဘက်ကဖြစ်စေပြည်သူနဲ့ပူးပေါင်းပြီးတော့တကယ်သာလက်နဲ့ချလာပါတကယ်ပါ CDM လုပ်လိုက်ပါပြည်သူကသူတို့ကိုအပြည့်အဝအကာအကွယ်ပေးမှာဖြစ်ပါတယ်တခါကျွန်တော်တို့ Federal Army အတွက်မျိုးပြပျောက်ကြားတွေအတွက်နော်ဘာလို့ရမလဲဆိုတဲ့မိကုန်းတွေကထက်ကကျွန်တော်တို့အများအားတွေ့နေရတဲ့မိကုန်းတွေဖြစ်ပါတယ်ကျွန်တော်အနေနဲ့သတင်းစကားလေးပေးချင်တာကဒီလိုစိတ်သက်ရှိတဲ့အတွက်အလွန်ပဲလေးစားပါတယ်အရေးကြီးတာကကိုယ့်ဖာကိုယ့်ရဲ့ cell လေးတွေ unit လေးတွေဖွဲ့ထားပြီးတော့တူဝတ်စွာနဲ့မြေအောက်အဖွဲ့လေးတွေကိုဖွဲ့ထားပါအရေးကြီးဆုံးကကျွန်တော်တို့ Federal Army ကြီးကိုဝင်ချင်တာဘာကြောင့်ပါလဲကိုကိုစဉ်းစားပါ Federal Army ကိုဝင်နေဆိုတာဒီရန်သူကိုအမြင့်ပြတ်ဖြတ်ပြတ်လို့မြန်မာပြည်မှာ Federal စနစ်ကြီးထွန်းကားလာစေဖို့မြန်မာပြည်မှာဒီမိုကရေစီလူ့ခွင့်ရေးတွေရရှိစေဖို့ပြည်သူတွေမင်းအောင်လှိုင်စစ်အုပ်စုရဲ့အောက်ကနေလွတ်မြောက်ဖို့ဒါတွေလွတ်မြောက်ဖို့ဆို Federal Army အနေနဲ့ဘာလုပ်ပါမလဲဒါကိုဆက်စဉ်းစားကြည့်ပါ Federal Army နဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့လက်နက်ကင်ပြီးတော့မင်းအောင်လှိုင်စစ်ခွေးတွေရဲခွေးတွေကိုရှင်းပြမှာပေါ့တုတ်တန်ပြမှာပေါ့ဆိုတော့အဓိကရန်သူကိုတတ်ပြတာပါကျွန်တော်ထပ်ပြောပါမယ်အဓိကရန်သူကိုတတ်ပြတာပါရန်သူကိုတတ်တယ်ဆိုကြတဲ့ကဒါ Federal Army ကိုဝင်နေဆိုတဲ့ကရန်သူကိုတတ်ချင်လို့ရန်သူကိုရှင်းပြချင်လို့မြန်မာပြည်မှာဒီမိုကရေစီတွေ Federal တွေလူ့ခွင့်ရေးတွေရချင်လို့ဟုတ်ပြီအဲ့ဒါဆိုလို့ရှိရင် Federal Army ကြီးမရောက်ခင်မလာသေးခင်မှာဘယ်ရန်သူကိုရှင်းပြနိုင်ဒါ Federal Army ကြီးကိုကြိုပြီးဝင်ထားတယ်တူတူပါပဲလို့ကျွန်တော်အနေနဲ့သတင်းစကားလေးပေးချင်ပါတယ်ဘာကြောင့်လဲဆိုတော့ဒီလိုလက်နက်ကင်အဖွဲ့အစည်းအကြီးကြီးတစ်ခုတီထောင်နေဆိုတာငွေကြေးလူတွေအချိန်လူတွေထောက်ခံမှုတွေလူတွေဒါအတွက်ကိုလည်း CRPH ကိုတိုင်းသားခေါင်းဆောင်တွေကပြည်တွင်းကတော်လှန်ရေးခေါင်းဆောင်တွေရောအကုန်လုံးကကျွန်တော်စူးစမ်းနေကြပါတယ်ကျွန်တော်အနေနဲ့မိဘပြည်သူတွေကိုတင်ပြလို့ကျွန်တော်ကတနက်တလက်ကတန်ကြေးပြီးအနည်းဆုံး American dollar 1000လောက်ရှိပါတယ်မြန်မာငွေ15သိန်းလောက်ရှိပါတယ်လက်ပစ်ပုံတစ်လုံးဤတန်ကြေးပြီးမြန်မာငွေ9သိန်း6သိန်း9သိန်းလောက်တန်ပါတယ်ဆိုတော့ဒါတွေကိုလက်ထဲမှာမရှိသေးခင်မြို့ပြတွေပေါ်ကျွန်တော်တို့မှောင်ခိုသွင်းလို့မရသေးခင်တဲဆောင်ပြီးလို့မရသေးခင်ပြည်သူတွေအနေနဲ့အုံနောက်ပေါင်းများစွာကျွန်တော်တို့ခေါင်းဆောင်တွေနော်ပြည်တို့မှာရှိတဲ့ခေါင်းဆောင်တွေဒါမှမဟုတ်ရှင်တဲ့ Federal မှာရှိတဲ့ခေါင်းဆောင်တွေတီးတန့်မယ်မဟုတ်ပဲနဲ့အုံနောက်ပေါင်းများစွာနဲ့စုဖွဲ့ပြီးတော့
ကိုဘာလုပ်တဲ့နဲ့ဘာလုပ်ရမယ်ဆိုတာလေးကိုချင့်ချိန်ပြီးတော့လုပ်ကြပါလုပ်ဖို့လေကျွန်တော်အနေနဲ့တိုက်တွန်းလို့ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီအချိန်နဲ့အမျှရန်သူကိုရှင်းပြနေဖို့ကလိုရင်းပါဒီနေရာမှာရန်သူကိုရှင်းတဲ့နေမှာကိုယ့်အသက်အနေတော့လုံးဝထိလို့ဖြစ်ပါဘူးတခါပြည်တွင်းစစ်ကကျွန်တော်တို့ဖြစ်နေတာကြားပါပြီဒါကြောင့်မလို့ကျွန်တော်တို့ R2P ဝင်လာရင်ဖြစ်ဖြစ်နော်အမေရိကန်ဥဆောင်တဲ့နိုင်ငံတကာတပ်တွေကလာရင်ပဲဖြစ်ဖြစ်ကုလသမဂ္ဂကဥဆောင်တဲ့နိုင်ငံတကာတပ်တွေကလာရင်ပဲဖြစ်ဖြစ်သေကြပါလေအရက်ဖက်ပြစ်မှတ်တွေလုံးဝကိုတက်ပြတ်ထားမှာမဟုတ်ပါဘူးသို့တော့တခုပဲကျွန်တော်စိုးရင်ရတာရှိပါတယ်ကလိန်ကကြစ်ကြပြီးတော့အရန်ကိုအောက်တန်းကျရုံမာတဲ့မဲအောင်လိုက်စစ်ခွေးတွေကပြည်သူတွေကိုလူသားတိုင်းကအနေနဲ့အသုံးပြုမှာတစ်ချက်ပဲကျွန်တော်တို့စိုးရင်ဖို့လိုပါတယ်အခုလောဆယ်သူတို့စေးရုံတွေမှာတက်ဆွဲတယ်စာသင်ကျောင်းတွေမှာတက်ဆွဲတယ်ဘာသာရေးအဆောက်အဦတွေမှာတက်ဆွဲတယ်ရေကျင်းမှုအဆောက်အဦတွေမှာတက်ဆွဲတယ်ဒါဒီနိုင်ငံတကာဥပဒေအရလုပ်ခွင့်မရှိပါဘူးတော့တော့နိုင်ငံတကာဥပဒေကိုသူတို့ဒီပေါ်တင်ကိုချိုးဖောက်နေတာဖြစ်ပါတယ်ဒါဒီ war crime ဖြစ်ပါတယ် Geneva Convention ကိုချိုးဖောက်ခြင်းဖြစ်ပါတယ်တခါကျွန်တော်တို့အရက်ဖက်ကားတွေနဲ့လိုက်ပြီးတော့တနက်ဒီနဲ့ပြစ်တယ်ဒါရီဒီ Geneva Convention ကိုချိုးဖောက်နေခြင်းဖြစ်ပါတယ်ကျွန်တော်တို့စေယုံအမတ်သားတွေ Red Cross အမတ်သားတွေဒါတွေကိုပြစ်တယ်ဒါတွေကိုအသုံးပြုတယ်ဒါရီဒီ Geneva Convention ကိုချိုးဖောက်နေခြင်းဖြစ်ပါတယ်ဒါရီဒီ war crime ဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အခုဆိုလို့ရှိရင်နော်မနေ့တနေ့ဆိုလို့ရှိရင်ပဲကျွန်တော်တို့ AA TNLA နော်နောက်ကကျတော့ကျွန်တော်ကိုကတ်တပ်ဖွဲ့တွေကပြည်သူနဲ့အတူရပ်တည်မယ်ဆိုပြီးတော့သူတို့ကြေညာချက်ထုတ်ပါတယ်ကျွန်တော်တို့အနေနဲ့အရင်ပဲဝမ်းသာပါတယ်ကြိုးစုပါတယ်တခါကျွန်တော်အနေနဲ့ယုံကြည်ပါတယ်နော် RCSS SSA ရှယ်တိုင်းသားဘောင်းတွေလည်းကျွန်တော်ပြည်သူတွေနဲ့လက်တွဲမှာရပ်တည်မှာဆိုကျွန်တော်ယုံကြည်ပါတယ်ဒီနေရာကနေပြီးတော့ဝတ်တိုင်းသားခေါင်းဆောင် UWSA ကိုလည်းကျွန်တော်အနေနဲ့တောင်းဆိုပါတယ်ကျွန်တော်တို့ပြည်ထောင်စုမှာကျွန်တော်တို့ Federal ပြည်ထောင်စုကြီးမှာပြည်သူတွေခံစားနေရတဲ့အချိန်မှာ UWSA ဝတ်တိုင်းသားခေါင်းဆောင်တွေအနေနဲ့ပြည်သူတွေနဲ့သားတဲ့ဖြစ်ကြောင်းပြသင့်ပါတယ်ပြဖို့လဲတိုက်တွန်းပါတယ်တောင်းဆိုပါတယ်လို့ဝတ်တိုင်းသားတွေကိုကျွန်တော်ဒီနေရာကနေတောင်းဆိုပါတယ်ကျွန်တော်လိုပဲပြည်သူအပေါင်းကလည်းတောင်းဆိုနေကြတယ်ဆိုတာဝတ်တိုင်းသားခေါင်းဆောင်တွေအပေါင်းကိုကျွန်တော်ဒီနေရာကနေသတင်းစကားပေးလို့ပါတယ်တခါအခုလိုခုနကျွန်တော်တင်ပြခဲ့တယ်လို့ကိုယ့်ဘက်ကကိုချိတ်ဆက်ထားမယ်ဆိုရင်နော်နေဆက်ကိုသွားမှာမဟုတ်ပါဘူးအရေးကြီးတာကကျွန်တော်တို့ရဲ့အင်အားတွေကမြို့ပြတွေပေါ်မှာရှိနေဖို့အရန်ရေးကြီးပါတယ်မြို့ပြတွေပေါ်မှာရှိဖို့ကအရန်ရေးကြီးပါတယ်ကျွန်တော်88တုန်းကလို့တောခုစရာမလိုပါဘူးတကယ်လို့တောခုသွားမယ်ဆိုလို့ရှိရင်မြို့ပြပေါ်မှာရှိတဲ့အင်အားတွေကပြုံးပြီးသွားမှာဖြစ်တဲ့အတွက်ရော့နေသွားမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒါကိုလည်းအားမပေးပါဘူးဒါအပြင်ကိုခိုးဘက်မှာလည်းတိုင်းသားကောင်းဆောင်တွေနဲ့ပို့ပြီးတော့ဝင်ထုတ်ဝင်ပို့တွေလည်းဖြစ်လာနိုင်ပါတယ်ဒါကြောင့်မလို့မြို့ပြပြောက်ကြားနဲ့မြို့ပြကာကွယ်ရေးကိုပို့ပြီးတော့ဦးစားပေးပြီးတော့လုပ်တဲ့ဟာတွေကိုပဲပို့ပြီးတော့လုပ်စေချင်ပါတယ်ဒါကြောင့်မလို့ CRPH ကအချက်ပြရင်ဖြစ်စေကျွန်တော်တို့ Federal Army ကြီးကနေပြီးတော့အစစ်ဖြစ်စေကကြီးကနေစနေစရာမလိုပဲနဲ့ယနေ့ယခုတည်းကစလုပ်ထားလို့ရှိရင်အစစ် join လိုက်ရမှာပဲကျွန်တော်လက်တွဲပြီးလှုပ်ဆောင်နေမှာပဲဒါအပြင်ကိုကျွန်တော်တို့ကြည့်ပါကျွန်တော်လွတ်လပ်ရေးတော်လှန်ရေးလုပ်ခဲ့တဲ့အချိန်မှာလွတ်လပ်ရေးတိုက်ပွဲဝင်ခဲ့တဲ့အချိန်မှာပင်မစစ်ကြောင်းတွေမလာခင်မှာကျွန်တော်တို့ပျောက်ကြားအဖွဲ့တွေ UG အဖွဲ့တွေကမြို့ပြတွေတောရွာတွေနေရာအနှံ့ကိုသွားခဲ့ရတယ်တမိုင်းကြောင်းတွေလည်းရှိပါလေတော်လှန်ရေးမှာကျွန်တော်တို့လက်နဲ့ဆွဲကပ်ပြီးတော်လှန်နေဆိုလို့ရှိရင်ဒီလိုနည်းနဲ့အမြဲတမ်းလှုပ်ကြတာဖြစ်တဲ့အတွက်ပြည်သူတွေအကုန်လုံးကမြို့ပြပျောက်ကြားတွေဖြစ်ပါတယ်ပြည်သူတွေအကုန်လုံးကမြို့ပြကာကွယ်တပ်ဖွဲ့ဝင်တွေဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေကရတဲ့နည်းနဲ့တရင်ချက်လက်ဖြစ်စေရိတ်ခါဖြစ်စေစိတ်ဓာတ်ဖြစ်စေငွေကြေးအဖြစ်ဖြစ်စေဆက်လက်ပြီးတော့ကျွန်တော်တို့ထောက်ပံ့ပေးကြပါလို့ကျွန်တော်အနေနဲ့ဒီနေရာကနေပြီးတော့တိုက်တွန်းခွန်အားပေးလို့ပါတယ်အရေးကြီးဆုံးကပြည်သူတွေအကုန်လုံးကနှီးပေါင်းစုံနဲ့ပါဝင်နေဖို့ပဲလိုပါတယ်ဆိုတော့ကျွန်တော်တို့မြန်မာလူအောင်မြင်ဖို့ဆိုလို့ရှိရင်เนาะကျွန်တော်တို့အနှစ်ချုပ်အနေနဲ့တင်ပြမယ်ဆိုရင်ပြည်သူအားလုံးနှီးပေါင်းစုံနဲ့ပါဝင်ကြပါ CRPH ကိုငွေကြေးအဖြစ်တော့၎င်းစိတ်ဓာတ်အဖြစ်တော့၎င်းအမြဲတမ်းလူတန်းပေးကြပါထောက်ခံပေးကြပါစန္ဒပြပွဲတွေတပိတ်ပြပွဲတွေကစစ်ခွေးတွေကိုလေပင်းညနိုင်ရင်ဖိအားပေးနိုင်ပါတယ်ဒါကြောင့်မလို့အသေးမခံမနဲ့ကျွန်တော်တို့ရတဲ့နှီးပေါင်းစုံနဲ့ကျွန်တော်တို့အရှိန်မြင့်ကြပါ CDM ကိုပုံမပြီးတော့တောက်ခံပေးကြပါဆက်လက်ပြီးလုပ်ကြပါအရှိန်မြင့်ပြီးတော့လုပ်ကြပါเนาะကျွန်တော်တို့ဒီရန်မြာကြီးသူတို့တွေအစိုးရအုပ်ချုပ်ရေးရန်မြာကြီးပြိုကျခဲ့ဒီလူဖြစ်နေပါပြီ
စစ်ခွေးတွေရဲ့စီးပွားရေးလုပ်ငန်းတွေကိုကျွန်တော်တို့စပ်ပြီးတပိတ်မောက်ကြပါနော်လူမှုရေးပြည်ထံပေးခြင်းတွေကိုစပ်ပြီးတော့လှုပ်ဆောင်ကြပါဒလန်တွေကိုအပြတ်ရှင်းပါစစ်ခွေးရဲခွေးတွေကိုကျွန်တော်တို့အမဲ့ချွေပါရက်ကျွေးအုပ်ချုပ်ရေးတွေလုံးဝအမြင့်တွယ်လို့မရအောင်ကျွန်တော်တို့နီးပေါင်းစုနဲ့နေရာနဲ့မှာလောက်ရမှာဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့သူတို့ရွေးကောက်ပွဲလုပ်လို့မရအောင်ကျွန်တော်တို့ကြိုဟန်တာမှာဖြစ်ပါတယ်ဒါကြောင့်မလို့ရက်ကွက်မြို့နယ်မြို့ရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ညီသူကိုမဆိုကျွန်တော်တို့ရှင်းပြရမှာဖြစ်ပါတယ်လုံးဝဖွင့်ခွင့်ပေးလို့မရပါဘူးရွေးကောက်ပွဲဆိုတာကျွန်တော်လက်မခံပါဘူးအရေးကြီးဆုံးကစစ်ခွေးရဲခွေးတွေကိုကျွန်တော်တို့လုံးဝအနာပေးလို့မရပါဘူးမြို့ပြကာကွယ်ရေးအတွက်ကျွန်တော်တို့မြို့နယ်တွေအချင်းချင်းချိတ်ဆက်ပါအထူးလျှို့ဝှက်ပြီးလုပ်ပါကျွန်တော်တို့ရန်ကုန်ဆိုရန်ကုန်ဥပမာကျွန်တော်မြို့နယ်တစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့ပုံမူပြီးတော့ကောင်းမွန်တဲ့စူးစီးမှုကောင်းမွန်တဲ့နီလန်းတွေနဲ့ကျွန်တော်တို့လျှို့ဝှက်စာနဲ့အာယူပြီးတော့ကျွန်တော်တို့လုပ်ကြမှာဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့စစ်ခွေးတွေအုပ်ချုပ်ရေးရန်တွေကလုံးဝကိုအမြင့်တွယ်လို့မရအောင်သူတို့နေနေတဲ့ဟာတွေလှုပ်ပေးနေရမှာဖြစ်ပါတယ်ကျွန်တော်တို့ဖြတ်စည်းနေရမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်သတင်းစကားပေးလို့ပါတယ်အရေးကြီးတာတော့သူတို့ယုံမရှိရင်လည်းယုံတက်လို့မရပါဘူးဒါကြောင့်မလို့သူတို့ရဲ့ထွေအုပ်ယုံတွေရဲစခန်းတွေအပြော့ကိုရှာပြီးအမားကိုရှောင်ပါဒါတွေကိုရတဲ့နည်းနဲ့ကျွန်တော်တို့အလစ်အငိုက်ကိုကျွန်တော်တို့အမဲ့ချွေပြရမှာဖြစ်ပါတယ်ဒီနေရာမှာအရေးကြီးဆုံးကတော့ကျွန်တော်တို့ကဘာဦးအစကကြောက်ခက်လူသားအစကနေယနေ့ကျွန်တော်တို့သိပ္ပံပညာတွေထွန်းကားလာခြင်းအဓိကအကြောင်းရင်းကပြည်သူတွေကမီးကိုအသုံးပြုတဲ့နည်းကိုရှာဖွေတွေ့ရှိလို့ပါမီးဒီယနေ့ချိန်ထိပြည်သူတွေကိုအကျိုးပြုနေတုံးဖြစ်ပါတယ်ဒါကြောင့်မလို့ပြည်သူတွေကိုကျွန်တော်ခွန်အားပေးလို့ကမီးကိုအကျိုးရှိရှိအသုံးချပါကျွန်တော်တို့လက်ထက်မှာမီးရှိပါတယ်အကျိုးရှိရှိအသုံးချပါမီးရှိခြင်းအပြင်ကျွန်တော်တို့ရဲ့ဓာတိခွန်အားပါပဲလက်နက်ပါပဲဆိုတော့ကျွန်တော်တင်ပြလိုပါတယ်ကျွန်တော်တို့ထပ်ပြီးတော့ညီကုန်းချုပ်အနေနဲ့တိုက်တွန်းခွန်အားပေးလို့ကကျွန်တော်တို့ဒီတိုက်ပွဲကကျွန်တော်တို့နိုင်မှသိကြတယ်နိုင်ငံတကာပြည်အားရတော့လည်းကောင်းပြည်သူတွေရဲ့เนาะကျွန်တော်တို့အကုန်လုံးရဲ့တစုတစည်းတဲ့စီလုံးညီညွတ်မှုပူးပေါင်းဆောင်ရွက်မှုเนาะအကုန်လုံးစိတ်ဓာတ်အားဖြင့်တော့လည်းကောင်းကင်းမဲ့နေတဲ့အကြောက်တရားအဖြစ်တော့လည်းကောင်းစီလုံးညီညွတ်နေတဲ့သွေးစည်းမှုသူကြတော့လည်းကောင်းအားလုံးကြောင့်ကျွန်တော်တို့ຫນွေဥတော်လေးကအောင်မြင်မှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေအားလုံးမမိတ်မတုံမဲနဲ့ဒီစစ်ခွေးတွေစစ်အာဏာယူတွေကိုလုံးဝအနာမပေးနဲ့ဆက်လက်ပြီးကျွန်တော်တို့တော်လန်ကြအောင်ပါတော်လန်တိုက်ပွဲဝင်ပြီးတော့ကျွန်တော်တို့ရဲ့အနာဂတ်မှာအမှန်တကယ်ကိုစစ်မှန်တဲ့ Federal Democracy ပြည်ထောင်စုကြီးပေါ်ပေါက်လာရအောင်တိဆောက်ကြပါစို့လို့ကျွန်တော်တို့တိုက်တွန်းခွန်အားပေးရပါတယ်2021ပြည်သူ့အရေးတော်ပုံကြီးမုတ်ချအောင်ရမယ်ဖြစ်ပါတယ်